ကျမတို့မောင်ထမလေးယောက်တည်းမှာကျမအကြီးဆုံးဟုတ်ကဲ့ကြီးဟုတ်သူကခင်ခင်လက်သူကခင်ခင်လေးသူကတော့မောင်ငယ်ဆုံးဟုတ်တော့တယ်ဟုတ်တော့ဒါအကိုကြီးကိုမြင်မောင်ရဲ့ဧည့်တယ်တေချာကြီးဆက်မယ်နော်ကြားလားဟလာဟာပြောစရာကြီးပေါ့ပြောတယ်ပြောတယ်ရမ်းပြောတယ်ဟာအကြောင်းကြီးဟာကြည့်လိုက်ပါတော့